ီဘီဒီဘက်ကနေပြန်လဲကြိုးဆိုပါရယ်ကျွန်တော်တို့ဆွေးနွေးနေတာကတော့ဂျိုးနီစနစ်အစိုးရရန်ရားတွေမှာမလိုလားအပ်ပဲနဲ့အချိန်ကြာနေတာတွေပညာပြနေတာတွေဒီစိုးရလက်ထက်မှာဘလို့ short ချနိုင်မလဲဆိုတာဆွေးနွေးတာဖြစ်ပါတယ်ဒီနေ့တပွဲလုံးကိုဂျုံပြီးတော့မှကာတွန်းရေးဆွဲပြမှာတော့ကာတွန်းဆရာလူကြီးမင်းဖြစ်ပါတယ်ဂျိုးနီစနစ်ဆိုတာဘာလဲဆိုတော့ရေပုံရတော့ကျွန်တော်တို့ပြောလို့ရမယ်ထင်ပါတယ်ကျွန်တော်တို့လုံတုံးလုံနည်းတွေရှိမယ်သို့တော်လည်းပဲမလိုအပ်ပဲနဲ့ရှိနေတဲ့လက်ပေးလက်ယူမှုကိုအားပေးတဲ့လုံထုံးလုံကြီးဒါတွေကတော့ကျွန်တော်တို့ဖယ်ရမယ်အချိန်ကြာနေတဲ့ကိစ္စတွေကျွန်တော်တို့ဖယ်ရမယ်အဲ့တော့လက်ရှိအစိုးရကလုပ်နေတဲ့ကိစ္စတွေမှာအဲ့လိုမျိုးဖယ်ဖို့ရှားဖို့ရန်ရားတွေတိဆောက်နေတာဆောင်းနေတာတွေ့လားအဲ့ဒါလည်းစူးစမ်းအထုမှုတချို့လို့တွေ့ရတယ်ဥပမာဆိုရင်ဦးသိန်းစိန်လက်ထက်ကလေးကစခဲ့တယ်ပေါ့ UNDP ကလုပ်တဲ့ One Stop Service ပေါ့နော်ဟိုအဲ့ဒါခုနဆရာပြောတဲ့ငွေကြေးပြဿနာနဲ့လည်းအစိုးရကပြောတယ်ဒီဟာကိုဂျွန်နီစနစ်ဖြည့်ရှင်းဖို့ကျွန်တော်တို့မှာငွေကြေးမတတ်နိုင်ပါဘူးလို့ပြောတယ်အဲ့တော့ UN ကရင်ဒါပတ်စံဒေါ်လာတန်းနဲ့ချီပြီးလာပြီးတော့ support လုပ်တယ်အဲ့တော့ဒီ One Stop Service တွေကထွေအုပ်ယုံနေမှာဟိုပိတ်ထားရတယ်တော်တော်များများယုံနေမှာကျွန်တော်တို့ပိတ်ထားရတဲ့အနေထားရှိတယ်အဲ့တော့ဒါငွေကြီးအရင်မြစ်ရှိတာမရှိတာနဲ့လေကျမထင်တယ်ဟိုမဆိုင်ဘူးလို့ထင်တယ်ခုဘာနော်ခုနကကျွန်မတို့ပြောကြတယ်ခုနက incentive လစာတွေပေးကြပါလစာတွေတိုးပေးပါအဲ့ဒါဆိုရင်ဦးသိန်းစိန်လက်ထက်ကလစာတွေကိုတိုးပေးခဲ့တာအချိန်ပေါင်းမနေဘူးပေါ့နော်အဲ့တော့အဲ့တော့ငွေကြီးဖောင်းပေါင်းမှုအနောက်ကလိုက်လာတယ်ဘယ်လောက်များကျမတို့ဒီ red tape ကို short ချနိုင်လဲဘယ်လောက်များအချင်းပြက်ချဆမ်းမှု short ချနိုင်လဲကျမတို့ကအတိတ်မှာသင်ခန်းစာတွေရှိပြီအဲ့တော့အတိတ်မှာသင်ခန်းစာတွေလုံလုံလောက်လောက်ရှိနေပြီဆိုတော့အဲ့ဒီသင်ခန်းစာတွေကိုကျမတို့အခုအစိုးရတစ်ကနမူနာယူပြီးတော့လုတ်သိမ်းလုတ်ထိုက်တာကိုပြက်ပြသားသားလုတ်ဖို့လိုတယ်ဘယ်လိုဟာမျိုးတွေလဲဘယ်လိုဟာမျိုးလဲခုနအရေးယူရမယ်အရေးယူချင်းတာအရေးယူလိုက်ရန်ညားတို့ခုလုံးရက်သွားနိုင်ရက်သွားနိုင်တယ်အရေးယူချင်းတာတစ်ခါရက်သွားမှာအရေးယူကြည့်လိုက်ပါထိတ်ကလေးတွေပဲအရေးယူကြည့်လိုက်ပါကျမတို့ကြောက်သွားမယ်ကြောက်သွားခြင်းဟာကြောက်အောင်လှုပ်ခြင်းဟာဒီနေရာမှာအကောင်းဆုံးလက်နဲ့ပဲတယောက်နှစ်ယောက်ခေါင်းမဲဖြိုချလိုက်ဆိုတာဒီလိုရှိတာပေါ့ကျွန်တော်တို့ရဲ့ဒီ vetting system အဓိကကျွန်တော်တို့ကအမှားနဲ့အောင်ဆိုရဲရွေကျင်းနဲ့လောက်တာပေါ့နော်အဲ့တော့အမှားနဲ့တဲ့အွေနှေးတာပေါ့အဲ့တော့ vetting system ကိုကျွန်တော်တို့ကဖယ်လိုက်မှဆိုရင်ကျွန်တော်တို့ကအမှားတွေရှိကောင်းရှိနေတယ်အဲ့လိုအမှားရှိတဲ့အခါမှာဆိုရင်ကျွန်တော်တို့ကကြည်လေးတဲ့အပြစ်ဒဏ်ကိုပေးရမယ်ကျွန်တော်တို့ရဲ့ vetting system ကအမှားနဲ့အောင်လုပ်ပြီးတော့မှားရင်လည်းပြစ်ဒဏ်သေးသေးလေးပေးတဲ့စနစ်ဖြစ်တယ်ကျွန်တော်တို့ကဖြစ်နေတဲ့ပြဿနာကအပြစ်ဒဏ်လားအပြစ်ဒဏ်လုံနေတာလားဒါမှမဟုတ် capacity မရှိတာလားဒါမှမဟုတ်နှစ်ခုစလုံးလားနည်းနည်းလေးချိန်ကြည့်ရအောင်နိုင်ငံရေးအရာကျွန်တော်ပြတ်သားတဲ့ decision မရှိသေးလားလို့ကျွန်တော်ထင်တာပေါ့နော်နိုင်ငံရေးအရာကျွန်တော်ဒီမိုကရေစီစနစ်ကိုကျင့်သုံးတော်မယ်ဆိုလို့ရှိရင်ပြည်သူ့ရဲ့ဝန်ဆောင်မှုမှာဒီမိုကရေစီဆိုင်အောင်ပြည်သူတွေရဲ့ဒီအသံတွေနားထောင်လို့ရတဲ့ space တွေပေးထားတဲ့အခြေအနေမျိုးတွေဖြစ်အောင်ကျွန်တော်ဖန်တီးပေးရမှာဖြစ်တယ်အခုကျွန်တော်ဆွေးနွေးချက်တွေအကုန်လုံးမှာပါတဲ့ပြုမှုပြစ်ဒဏ်နဲ့တရားမဟုတ်လို့လို့ရတယ်နောက်တစ်ခုကဒီစောစောပြောသလိုပေါ့နော်ဒီလစာပိုင်းပေါ့ဒါဝင်းဝေးပိုင်းပေါ့တကယ်တော့စောစောဒီအုပ်ချုပ်မှုတူရဲ့လစာအခု၃သိန်းမပြည့်တာဝင်ဖြစ်နိုင်တယ်အဲ့တော့အလုံးချင်းနေမျိုးဆိုတော့ तू อ่ะ तू တယောက်တည်းတော့မလောက်ဘူး၃သိန်းဆိုတကယ်တော့လေဒါပေမဲ့၄သိန်းတိုးပေးနိုင်လည်းပြဿနာတက်အောင်မှန်တယ်လေဒီလိုမျိုးတော့ဖြစ်နိုင်တယ်၅သိန်းတိုးပေးလည်းဖြစ်နိုင်တယ်အဲ့ကကြတော့ဒီလိုမျိုးမှလည်းကျွန်တော်တို့ကပြန်ပြီးတော့မှဒီ satellite ကိုကျွန်တော်အကုန်လုံးလိုက်ပြန်ရမယ်ဆိုမျိုးဖြစ်နေတယ်တခုခုပြန်လိုက်ရုံနဲ့တော့မပြီးဘူးလို့ကျွန်တော်ထင်တယ်အဲ့တော့အရေးကြီးတာဒီရှင်းလင်းပြသားရပေါ့ဒီနိုင်ငံရေးရာဆုံးဖြတ်ချက်တခုခုချမှတ်ဖို့လိုတယ်ပြည်သူ့ရဲ့ဝန်ဆောင်မှုကဏ္ဍကိုကျွန်တော်တို့ပိုကောင်းအောင်လုပ်တော့မယ်ပေါ့မှ good governance ပြန်အောင်လုပ်မယ်ပေါ့ဒါတွေကကျွန်တော်တို့ဒီ theory ရရှိပြီးသားပဲ good governance ပြည့်အောင်ဆိုလို့ချင်းဝင်လို့မြင်သားရမယ်တာဝန်ယူတာဝန်ခံရမယ်ပြီးလို့ချင်းဒီပြည်သူလူထုရဲ့ပါဝင်ခွင့်ကိုအာမခံရမယ်ဒီလို theory အများကြီးရှိတယ်သို့တော့အမှန်တကယ်အဲ့ဥစ္စာတွေနဲ့အညီပြည့်ပြောင်းလဲလုပ်ဖို့အတွက်ကိုတော့နှောင့်နှေးနေလို့ကျွန်တော်တို့မြင်တယ်ဒါပေမဲ့ကျွန်တော်လှုပ်လို့ရှိရင်တော့ဖြစ်နိုင်ရင်အများကြီးရှိတယ်စိုးရစီမှာတိတ်လည်းမခက်ခဲဘူးလို့ကျွန်တော်စိုးရစီမှာ website တွေရှိတယ်နိုင်ငံတော်တိုင်ပင်ခံစီကိုတိုက်ရိုက်တိုင်လို့ရတဲ့ကိစ္စတွေရှိတယ်အောက်ရီလိုင်စာမှုတက်ဖြတ်ရေး commission ရှိတယ်အဲ့ဒီရန်တရားတွေနဲ့ကိုင်ရောဒီပြဿနာတွေမပြေလည်သွားနိုင်ဘူးလားဒီကရန်တရားတွေရှိတာတော့အခုမှရှိတာမဟုတ်ဘူးအရင်ကလည်းရှိတယ်ဂျန်နီယာတွေကမရှိတာမဟုတ်ဘူးဂျန်နီယာတွေရှိတယ်ဒီဂျန်နီယာကိုလေပတ်အောင်လုပ်နေတဲ့လူတွေဒါအဂရီလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ဘယ်နဲ့မှုပြီးသွားတယ်ဘောနော်တိုင်ခဲ့တယ်ယာချီပြီးတိုင်ခဲ့တယ်အစွန်းထွက်ဖို့တော့မှကျွန်တော်တို့ပြက်ပြက်တတ်တတ်ဖြစ်ရှင်းနိုင်ခဲ့တာမတွေ့ရအောင်ဒါဆိုရင်ဘာကြောင့်ဒီနေ့အထိအဂရီလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ကိုလူတွေမချိန်သေးတာလဲကျွန်မမေးရမယ်အစိုးရတဲ့ဒီ2015ရွေးကောက်ပွဲမှာဒေါ်အောင်ဆန်းစုကြည်ကပြက်ပြက်တတ်တတ်နိုင်ငံရေးရဥဆောင်မှုပြေးခဲ့ပြီးပြောတယ်ဘာပြောခဲ့လဲအမျိုးသားဒီမိုကရေစီဖွဲ့ချုပ်အာဏာရလို့ရှိရင်အချင်းပြက်ထိုက်အချင်းပြက်ချဆမှုလို့အပြီးတိုင်ချိန်ဖုံးမယ်လို့ပြောထားပြီးသားကျွန်မသတင်းစာတောင်သိတာအဲ့ဒါဆိုရင်ဘယ်သူကနိုင်ငံရေးရဥဆောင်မှုပေးပြီးသား clear message ပေးပြီးသားဒီဟာကိုလက်တွေ့ကြကြအကောင့်ထဲဖို့ဘောကတိုင်းဒေသကြီးနဲ့ပြည်နယ်ဝန်ကြီးချုပ်တွေနဲ့ပြည်ထောင်စုဝန်ကြီးတွေမှာအပြည့်အဝတာဝန်ရှိတယ်လို့ကျွန်မဒီနေရာမှာပြောတယ်အဲ့ဒါဆိုရင်ပြည်နယ်တိုင်းဝန်ကြီးချုပ်တွေမှာသူတို့မှာလုပ်ပိုင်ခွင့်အာဏာခဏ structure ရဖွဲ့စည်းပုံအခြေခံဥပဒေရသူတို့မှာရှိလားအဲ့ဒါမှလည်းတကယ် challenge ဖြစ်နေတာပေါ့နော်ကျွန်တော်တို့ဒီအခုလက်ရှိရှိတဲ့အခြေအနေရဆိုကျွန်တော်ပြည်သူ့ရအုပ်ချုပ်မှုကဏ္ဍပေါ့ဒီ executive branch တစ်ခုလုံးလုံးကသူကဒီချိန်ကဥရရဆိုလို့ကျွန်တော်ပြည်အောင်စုအစ်စင်မှာတော့ကျွန်တော်တို့ကရှိတယ်ဒီသမ္မတဦးဆောင်လည်းပေါ့နော်ဒီ cabinet အဖွဲ့မှာပေါ့သို့တော့ချိန်ကဥရရအဲ့ဒီ United Nations ဒေသကြီးဝန်ကြီးချုပ်အစ်စင်ပေါ့ United Nations ဒေသကြီးအစိုးရဆိုလွှတ်တော်အစ်စင်ပေါ့အဲ့လိုအစ်စင်မျိုးတွေမှာကျတော့သူတို့လုပ်မယ့်ခွင့်တွေကများစွာအကန့်အသတ်ဖြစ်နေတယ်ဒီလိုမျိုးဖြစ်နေတဲ့အခါကျတော့ကျွန်တော်တို့ခေါင်းဆောင်ဒေါ်ဆန်းစုကြည်အနေနဲ့ကတော့ဒီရွေးကောက်ပွဲမတိုင်ခင်ကာလကလေးကလည်းသူ reform လုပ်မယ်မကြိုက်ဘူးဆိုတာမျိုးသူပြောခဲ့ပြီးသားရှိတယ်ပေါ့သို့တော့အဲ့ message ပေးရုံနဲ့လုံလောက်သလားဆိုတဲ့ကိစ္စကိုတော့အခုကျွန်တော်အနေနဲ့
ဟိုသူ့ကိုမိန့်ခွန်းထုတ်ရမှာပေါ့နော်အဲ့တော့အမှန်တကယ်ပေါ့အဲ့ဒီ message အတိုင်းပေါ့နော်ကောင်းတယ်ပေါ့ဆောင်ရွက်မဲ့ body မျိုးတွေကိုသူကဘလောက်လုတ်ပြီးပြီလဲပေါ့လုံးလုံးမလုတ်တာတော့မဟုတ်ပါဘူးဒီသူလုတ်နေရတော့ကျွန်တော်တွေ့တဲ့လောက်တွေ့တယ်ပေါ့လေသို့တော်လည်းဒီတက်ပုံပြီးတိတိရောက်လုံးမှာသာလေဒီကိစ္စပြီးမှာဟုတ်ကဲ့အဲ့တော့ကျွန်တော်ပြည့်သက်တဲ့ကမေးချင်တဲ့လူတွေနည်းနည်းလှည့်ပေးရအောင်ပြည့်သက်တဲ့ကမေးချင်တဲ့လက်ထောက်မဲ့မေးလို့ရပါတယ်ကျွန်တော်တွေ့ကြုံရပါတန်တလန်မှာမှတ်ပုံတင်သွားလို့တာအဲသွားလို့တဲ့ခါကျမှ7နာရီခွဲရှိတယ်အကြီးပေါ်လုံနေတယ်ရှာမလုတ်ပေးပါလို့ပြောတာသူကကူညီမယ်ဒါမဲ့တခုခုပေးမှရမယ်ဘာဘာဖြစ်လို့လဲဆိုတော့တမင်းစားတဲ့အချိန်ပေးတဲ့အတွက်ဆိုပြီးမှပြောတာဒါနဲ့ကျွန်တော်ကလည်းအေးရတဲ့နေ့လေးစာချွေးမှကျွန်တော်လည်းအကြီးပေါ့ဆိုတော့အဲ့လိုထမင်းစားချိန်မှာရောက်သွားတာပေါ့အဲထမင်းစား7နာရီခွေးဆိုတော့ထမင်းစားချိန်မှာစားချိန်မဟုတ်လားဆိုတော့တေချာတယ်အဲ့ကကျတော့ကျွန်တော်ကထင်တာလေအေးအစိုးရဝန်ထမ်းနေဆိုတော့လုပ်ငန်းခွင်မှာရှိနေရမယ့်အချိန်ကအလုံးအကန့်တ်လုပ်ပေးတဲ့နေလို့ထင်ပါတယ်အေးကျွန်တော်တို့ပေးတာလေ1000လောက်ပဲရှိရအဲ1000လောက်ကိုရုံးတင်ပြီးတော့မှသူတို့ကအဲ1000ကျောင်းသူအလုပ်ပြုတ်သွားရင်တော့အဲ့ဝန်ထမ်းရဲ့မိသားစုဘဝကိုလည်းပြန်စေစားဖို့လိုတယ်လေအဲ့ကကျတော့အကြီးယူဖို့ဆိုတာလေဘလို့ကန်တွေ့ရမလဲဆိုတဲ့ဟာမျိုးပေါ့အဲ့ရအသေးမကိစ္စတွေဆိုတော့ဆရာမပြောတယ်လို့တိတိရောက်အကြီးယူမယ်ဆိုတော့သူ့ဘဝပြတ်သွားပြီလေကျွန်တော်တို့မတရားတော့ဘူးပေါ့ဆက်ဆောင်လို့ခံရတာဆက်ဆောင်လို့ရာစုနှစ်ချီပြီးခံလာတာဟုတ်ကဲ့မေးချင်တယ်လို့ရှိသေးလားနောက်မှတရားရှိအခုကျွန်တော်တို့ဖြစ်နေတဲ့ပြဿနာကဘာလဲဆိုရင်ကျွန်တော်တို့ပညာရေးမျိုးနဲ့ပညာရေးမျိုးနေကိုသွားပါတယ်သွားတဲ့အခါမှာဘာလဲဆို73ရက်နေရနေ28ရက်နေဒီလကိုပိုင်ចောင်းဆရာတွေကိုသင်ပိုင်ခွင့်လက်မှတ်လျှောက်ဖို့အတွက်ဟိုတတ်မှတ်တာလေကျွန်တော်တို့ကလိုင်စင်တွေတင်ထားတာရှိတယ်အဲလိုင်စင်တွေတဲ့ခါတနှစ်တနှစ်ကိုကပ်ပါငားလို့ခေါ်တယ်ចောင်းဆရာပြေလက်မှတ်တွေထုတ်ထုတ်ပေးရတယ်အခုကျွန်တော်တို့ရှောက်မယ်လို့တဲ့ခါမှာသွားပြီးထုတ်တဲ့ခါမှာဝန်ထမ်းကမရှိဘူးဖြစ်နေအဲတချို့ဆိုရင်ရှိရတဲ့နဲ့လေကျွန်တော်တို့စာရွက်အခုဒီလက်ထက်မရောက်လာသူဖြစ်နေဒါဟိုဘလူးစီမာမာလဲပေါ့လေဟုတ်အဲ့ဒါကျေးဇူးတင်ပါတယ်နော်ဟုတ်ကဲ့အခုမေးချင်အောင်အာတခုရှိရပါနော်ပထမတစ်ခုကြာတမင်းတငယ်ချင်းတယောက်ရှိတယ်သူကလီရှူပေါ့နော်လီသူကမပုတ်တင်သူကနိုင်ငံသားပဲဒါပေမဲ့မပုတ်တင်လုပ်ရင်လုပ်ခွင့်မပေးဘူးဒါပေမဲ့လီစောကြာလုပ်ခွင့်ပေးတယ်သူကြာလုပ်ခွင့်မပေးဘူးအဲ့ဒါဘာဖြစ်တာလဲပေါ့နော်အဲ့ချက်မေးချင်နောက်တစ်ချက်ကြာဖြတ်စားနေတဲ့အဲ့ဒီလူတွေကိုအရေးယူလိုက်ရင်ဘာပြဿနာတွေဖြစ်နိုင်လဲပေါ့နော်ပြီးတော့နောက်တစ်ချက်ကြာအစိုးရကြာအဲ့ဒီအကျင့်ဖြတ်ထိုက်စားမှုကိုဖြဲတဲ့နေရာမှာဘာဖြစ်လို့အရန်နေတာလဲပေါ့နော်အဲ့ဒီတချက်ဟုတ်ကဲ့ဆိုးတော့ပြောသွားတယ်ဝန်ထမ်းနေမဟုတ်ဘူးနေသွားလို့ရတဲ့ခါကျထမင်းသားချင်းရောက်နေလို့ပတ်စံတောင်းနေပြောတယ်ဝန်ထမ်းနေကထွေးဥမှာလုတ်ခဲ့တဲ့အချိန်တော့ဝန်ထမ်းနေကအချိန်ပြည့်တောင်းထမ်းဆောင်နေရမဟုတ်ဘူးလားအချိန်ပြည့်ထမ်းဆောင်ရတယ်ဝန်ထမ်းကျွန်တော်တို့ထွေးဥဝန်ထမ်းဆိုညပါဆောင်ရတယ်ညပါညပါခင်ခဲ့မိန်းကလေးတွေကစမျိုးစုဝန်ထမ်းကစအဲ့ဆိုဒီလိုကိစ္စမျိုးကတော့တမင်တက်လုတ်တဲ့ကိစ္စပဲဒါဆိုလိုအပ်ချက်တော့ရှိမှာပါလေတရားတရားလိုအပ်ချက်တော့ရှိမှာပါနောက်တစ်ခုကကျွန်တော်တို့ခဏပြောသားတဲ့ချိန်မှာလုပ်ငန်းစဉ်တွေနှောင့်နှေးတယ်ဥပမာထားပါတော့ညွန်ချုပ်မရှိရင်ဘယ်သူလုပ်ပေးမလဲဆိုတဲ့ကိစ္စเนาะအဲ့ကျွန်တော်တို့ချိန်မှာအဲ့ဒါကဝန်ကြီးဌာနတွေမှာလည်းရှိတယ်ဟုတ်ထိပ်ပိုင်းအထိရှိတယ်ချင်း delegate လုပ်တယ်လို့ပြောတာပေါ့เนาะဘယ်သူကိုစားလုပ်မလဲဆိုတဲ့ကိစ္စအဲ့ဒါများအားနေနေလားဘယ်လိုသုံးသက်ကြလဲအားနေလဲဆိုတာကကျွန်တော်တို့ကတာဝန်ခွဲမှုအပိုင်းမှာတိကျပြတ်သားတဲ့ညွှန်ကြားချက်မရှိကြဘူးဘုမအားဖြင့်ဘုမကုမ္ပဏီဦးတည်ဌာနမှာဒီလိုင်စင်တန်ဖိုးတက်တောင်းဆိုရင်သူကလက်ထောက်ညှိမှုကပေးရမယ်เนาะလိုင်စင်တန်ဖိုး3000ဆိုရင်သူညှိမှုကပေးရမယ်ဒါမျိုးလေးတွေရှိခဲ့တယ်ပထမအရင်တော့ရှိခဲ့တယ်ဟုတ်ကူလဲအခုလဲ3000ပါကျွန်တော်ဥပမာပြောတာဟုတ်ကဲ့အဲ့လိုပဲတခြားဌာနတွေမှာလည်းဒီအကြောင်းအရာပေါ်မူတည်ပြီးတော့တာဝန်ခွဲမှုတွေပေးရမယ်တိုးတော်လည်းပဲနှစ်ပေါင်း60ဒီ group ဖြစ်နေတဲ့ဥစ္စာအဲ့ဒီတာဝန်ပေးထားတော့လည်းပဲသူတို့ကလည်းအများရန်ကြောက်ပြီးတော့ဆုံးတော့ဆုံးပြတ်တယ်ဆုံးပြတ်ပြီးရင်သူကအတူပြုဟုတ်တယ်ဟာလေတင်လိုက်ချင်းနေတာပေါ့အဲ့တော့အဲ့ procedure ကြောင့်လည်းတန့်ချတာလေးပါတာဝန်မယူရကြအဲ့ဒါအဲ့ဒါဆိုဆရာပြောတဲ့ဒီဟာမျိုးကြတော့ဖြတ်ရမယ် red tape ပေါ့ဟုတ်ပါတယ်ခင်ဗျာကျွန်တော်ဆွေးနွေးချင်တာဒီဆိုတော့ဒီဆရာဆွေးနွေးရင်းဆွဲပေါ့နော်ဆရာပြောတဲ့အထဲမှာဆိုရင်ကျွန်တော်တို့တွေ့ရနိုင်တာက formal ပေါ့နော်ဒီကျွန်တော်တို့ဒီတရားဝင်ပေါ့ပြဋ္ဌာန်းထားတယ်ပေါ့တရားတွေရောဆက်ဆံရေးဒီဆိုတော့ဘသူလက်မှတ်ပါမှာဘာဖြစ်မှာဆိုတော့ကိစ္စတွေအပြင်တက်တက်ကိုကျွန်တော်တို့ဒီ patron clients ပုံစံမျိုးပေါ့နော်ဒီအထက်အောက်အရာဆုံးတော့ဆုံးပြတ်လိုက်သူ့ကိုလည်းမနက် delegate လုပ်ပြီးသားအဲ့အတွက်သူကဆုံးဖြတ်လိုက်တယ်ဒါပေမဲ့လည်းအဲ့ဆုံးမြောက်ချက်ကလေးကိုအတိထပ်ပြုတ်ခြင်းတဲ့သဘောကကြတော့ဒီတရားဝင်ထက်ဆန်လို့ရှင်တော့အပေါ်လေးမှတ်ဒီလေးမြတ်ပြုတ်တဲ့သဘောပေါ့နော်လေးစားတဲ့သဘောနဲ့ပြန်ပြီးတော့မှအစီအခံတဲ့သဘောမျိုးဖြစ်နေတယ်အဲ့တော့အဲ့အာမျိုးတွေကတကယ်တော့စာအုပ်ထဲသွားကြည့်ရင်ရှိချင်မှရှိမှာသူ့ကိုကျွန်တော်တို့ကပေးပြီးသားပါလို့ပြောလိုက်ပါဒါပေမဲ့အဲ့လိုမျိုးဒီ informal ဖြစ်နေတဲ့သဘောပါအဲ့လိုကြောင့်မှဆက်ဆံရေးအရင်ခက်ကပေါ့အရင်ခက်ကဥမာမျိုးနဲ့အစင်အရင်ကဥက္ကရာပေါ့ဟောတာဥက္ကရာဆိုသူတရားရက်ကန်ကျင်တော့သူတရားရက်ကန်ကျင်တော့အောက်ကလူကိုမပေးဘူးမပေးဘူးအဲသူမသိပဲမလုံးနဲ့ဘာမှအဲ့ mindset တွေကအခုထိနောက်ဆုံးဆက်လုပ်ခွင့်ပြုပါဘူးပေါ့ဒီလိုမျိုးသူရေးလိုက်မှဆိုအောက်ကဆက်လုပ်ခွင့်ရဘူးပြဆိုတော့သူ့နေရာလေးကိုသူကြစ်ထားတာပေါ့မှန်တယ်သူနေရာလေးကြစ်ထားဒါအရင် mindset တွေအခုထိဆက်လာတော့ရှိပါ
နောက်တစ်ခုကဘာကြည့်လဲဆိုတော့ဒီလိုမျိုးပြင်ပြလို့မျိုးတွေလုတ်တယ်ပြင်ပါတော့ဒီကျွန်တော်တို့ကပြည်သူလူထုရဲ့အခန်းကဏ္ဍကိုလည်းကျွန်တော်ပို့ပြီးတော့မှဟိုတင်သေးခြင်းနေပေါ့ဒီတစ်ဖက်ကလည်းဆော့ဆော့ပြောလို့မျိုးဒီကျွန်တော်တို့ပြည်သူရဲ့ဝန်ဆောင်မှုကိုကျွန်တော်တို့ကတာဝန်ယူထားတဲ့ပုံစံတွေသူတို့ကထိုက်တန်နေပေါ့နော်အရေးသွေးရှိလို့ကျွန်တော်တို့ကသူတို့တာဝန်အနေထားတဲ့သဘောသာရင်းဖြစ်တယ်သူတို့ကလည်းထိုက်တဲ့လက်စာရိတ်ခါကိုသူတို့ရယူပြီးတော့မှပြည်သူလူထုဝန်ဆောင်နေတာမျိုးဖြစ်တော့ဖြစ်တော့ပြည်သူလူထုရဲ့သဘောထားအမြင်တွေကိုအမြဲတမ်းသူတို့တကားဖွင့်ပြီးတော့မှကြိုးစားနေတယ်အဲ့တော့ကျွန်တော်တို့ထိုက်တန်တဲ့အရေးသွေးလို့ပြောရင်နည်းနည်းငင်းစရာရှိမှတယ်ဟုတ်တယ်ဟုတ်တယ်အော်ထိုက်တန်တဲ့အရေးသွေးရှိရှိမရှိရှိပေါ့နော်ကျွန်တော်တို့လက်တွေ့မှာဝန်ကြီးချုပ်တာဝန်ထမ်းဆောင်နေရပြီလက်တွေ့မှာဝန်ကြီးတာဝန်ထမ်းဆောင်နေရပြီဆိုရင်ကိုလောက်ရမယ့်အလုပ်ကိုတော့ပြက်ပြက်သားသားလုပ်ဖို့အမတန်အရေးကြီးတာပေါ့နော်ခေါင်းဆောင်နေရအမတန်အရေးကြီးပါတယ်အာဒီကျိုးနီစနစ်တိုက်ချက်ရေးမှာသူတို့ကအဓိကကျတဲ့နေရာရင်းပါတယ်အဲ့တော့ကျွန်တော်တို့တရုတ်နိုင်ငံမှာဆို94တွေ1994တွေကဗဟိုအစိုးရကသူသုံးမဲ့ပတ်စံသူ manage လုပ်မဲ့ပတ်စံရဲ့80ရာခိုင်နှုန်းကိုတိုင်းဒေသကြီးနဲ့ပြည်နယ်တွေအကုန်လုံးချပေးလိုက်တယ်အဲ့ဒီအခါမှာခုနကဝန်ကြီးချုပ်တွေဝန်ကြီးတွေကသူတို့မှာ resource ရှိလားဆရာပြောသလို resource ရလား resource ရလာတဲ့အခါမှာသူတို့ရဲ့ပတ်စံရှိလားပတ်စံရှိလာတဲ့အခါမှာသူတို့ဒီကိစ္စတွေကိုကောင်းကောင်းပြည်သူလူထုနဲ့နှိစက်တဲ့ကိစ္စတွေကိုကောင်းကောင်းသူတို့အချိန်ပေးပြီးတော့လုပ်နိုင်တယ်အဲ့တော့ကျမတို့အိမ်နီးချင်းနိုင်ငံလေးတွေကိုကြည့်လိုက်ရင်ကိုကျမတို့မှာနမူနာကောင်းတွေအများကြီးရှိတယ်။ဒါကြောင့်မို့ခုနကကျမတိုင်းနယ်ပြည်နယ်ဝန်ကြီးချုပ်တွေနဲ့ဝန်ကြီးတွေပြည်ထောင်စုဝန်ကြီးတွေကိုဝေးဝေးသွားကြည့်စရာမလိုဘူး။ EU ဘာလို့သွားကြည့်စရာမလိုဘူး။အာဆီယံမှာနဲ့တရုတ်မှာနဲ့အိန္ဒိယမှာနဲ့ကျမတို့အများကြီးနမူနာကောင်းတွေရှိနေတယ်။ဒါတွေကိုကြည့်ပြီးတော့ကျမတို့ red tape ကိုဖြိုးလို့ရတယ်။အဲ့ဒါကျွန်တော်စောစောပြောလို့ရတာပေါ့နော်။ဒီရေသွေးပိုင်းဆိုင်ရာမှာကျွန်တော်တို့တကယ်ကိုမိန့်ခွန်းထုတ်အောင်ဆရာမပြောသလိုပဲ။ဘာလို့ဆိုတော့ဒီအလုပ်ကိုလက်ခံတာမျိုးဖြစ်တာပေါ့တကယ်တော့လေအဲ့တော့ဝင်းကြုံနေနဲ့လုတ်ပေးပါလို့မှာပါတီရဖြစ်စီဒီပြည်သူ့ဖြစ်စီပေါ့နော်အာနာအန်နေနေဆိုရင်အဲ့အန်နေခံတဲ့ပုံကစဉ်းစားပြီးသားဖြစ်တယ်လို့ကျွန်တော်တို့ကယူဆမှာဘာလို့ဆိုတော့ तू ကလက်ခံလိုက်ပြီဆိုရင်ဒီအလုပ်ကိုလက်ခံတာအဓိပ္ပာယ်ပါလို့ဒီလုံးနဲ့ထိုက်တဲ့ရည်သွေးရှိတယ်ဒီလုပ်ကို तू အောင်မြင်မြင်ကြည့်ပြီးလုံးမယ်လို့ပြောတာနဲ့တူတူပဲလို့ကျွန်တော်တို့ကယူဆမှာပဲလေနောက်မို့ဆိုရင်အဲ့လိုရှိရလို့မယူဆဘူး तू လာကန်းလန်းခဲတဲ့က तू ငင်းထုတ်လိုက်အောင်ကျွန်တော်တို့မလုံးနိုင်ကျွန်မတို့မလုံးနိုင်ဘူးစသဖြင့်ပေါ့နော်ဒီ resource လို့ပြောတဲ့ခါမှာလည်းဆရာမလည်းပြောတဲ့ခါမှာလည်းပါပါတယ်လုံလောက်မှုမှာတော့မရှိတာဖြစ်တော့အမှ UNDP ကတော့ပေးရမယ်ဘယ် one source service လို့ကျွန်တော်နှယုံသုံးယုံဘိန်ယုံလို့စသဖြင့်ပေါ့နော်ကျွန်တော်လုံနေသွားရတယ်တော်တော်များကျွန်တော်ရပ်ဘူးတယ်ဘာမှလုံမဖြစ်ဘူးဘာလို့မဖြစ်သလဲဆိုရင်တော့ခုံနေမှာတော့နာမည်လောက်ပဲပေါ့ရဲစခန်းတို့လာဝကတို့ပေါ့နော် immigration တလူမျိုးတွေပဲတော့ရေးထားတဲ့ခုံလေးတွေကျွန်တော်တွေ့လာတယ်လူတော်တယောက်မှမရှိဘူးဖြစ်တယ်ဟုတ်ကဲ့စသဖြင့်ပေါ့နော်အဲ့ဒါကျတော့အဲ့ဒါလေးကျွန်တော်နည်းပြောချင်ဟောသူက OSS ပေါ့အခုပြောပါ one stop service one stop service အဲ့ဝန်ဆောင်စာပဲအတင်းရိုက်ပြီးတော့မဖြစ်နိုင်ဝန်ဆောင်မှုဟုတ်ဖြစ်နိုင်အဓိက procedure ပဲဥပမာလောက်ကမှတ်ဖို့နေလုပ်မယ်အဲ့မှာလုပ်လို့မရအောင်နောက်ပြီးတော့နောက်ကြောင်းနေပြန်မယ်ရုပ်ဝင်ပြန်မယ်တော့ကျွန်တော်ဟိုမှာတော့ဆွေးနွေးတယ်ထောက်ကန်စာတွေထောက်ကန်စာဟိုရက်ွက်ထောက်ကန်စာမျိုးနဲ့ထောက်ကန်စာပြဿနာမရှိဘူးဒါထွေးကလုပ်ပြီးလို့ရတယ်နောက်ကျွန်တော်တို့ကျန်းမာရေးဟုတ်ကဲ့ကျန်းမာရေးကျွန်တော်တို့ဟိုတခါတော့ခဏတော့ပြောလိုက်သေးတယ်သေစင်းသေစင်းထုတ်ဖို့ကလက်ရှိကျန်းမာရေးမျိုးနဲ့ဆောင်ရင်းထုတ်ရမှာအဲ USM မှာလာမထိုင်နိုင်ဘူးအဲ့သူရုံးတခါပြန်သွားအောင်ဒါမှပြဿနာပေးလိုက်တခါရရသွားပစံပေးလိုက်ရမရတော့ဒါကျွန်တော်တို့သိချင်မသိဘူး။ Okay အဲ့တော့ကျွန်တော်တို့တက်တက်ပဲကြိုက်ပြန်ဆက်ရအောင်။အခုတော့ဒီဥစ္စာကျွန်တော်တို့နေပဲစုံကလူတွေပေါ့နော်။သူတို့ကျုံးနေရတဲ့ဌာနဆိုင်ရာတွေကအချိန်ဆွဲတဲ့ကိစ္စလေးတွေပြောတာရှိပါတယ်။ကြည့်အောင်။ဥပဒေချန်နေတာလောက်ထားပြီးပြီ။ဒါပေမဲ့လွတ်တော်ပေါ်မှာဆွေးနွေးဖို့အတွက်ဆိုပြီးတင်ထားတဲ့ဥပဒေချန်အစ်စ်မှာပဲရှိနေရအများကြီးရှိ။ဥပမာဆိုလို့ရှိရင်နိုင်ငံကျွန်တော်တို့ကrequest တွေအများကြီးရှိတယ်။ချို client တွေကလာပြီးတော့ဒီမှာနိုင်ငံတကာတက္ကသိုလ်တွေ private university ထောင်ချင်တယ်။ဒါပေမဲ့ private education law တွေကိုထိအသက်မဝင်သေးဘူး။ကိုကဒါ bill အစ်စ်မရှိနေသေးတယ်။အဲ့တော့အဲ့လိုမျိုးအခြေအနေမှာဆိုလို့ရှိရင်တို့လည်းဘာမှလုပ်လို့မရဘူး။ကျွန်တော်ဘက်ကလည်းတို့ကိုကူညီပေးချင်တယ်မှကူညီပေးလို့မရဘူး။ online ပြောမှုဆိုကျွန်တော်တို့အားရဝမ်းသာလူတွေပြောတယ်ဟုတ်သလိုပေါ့နော်။ဒါပေမဲ့online မတင်ခင်မှာကျွန်တော်ကမလုပ်ပါလဲဆိုရင်စားရစားတဲ့အားလုံးစုံတဲ့ဟာနဲ့သက်ဆိုင်ရာခုနအစင်းစင်းပေါ့နော်ဒါဝစီစရာရှိလက်ညုံညုံနောက်ဆုံးကျိုးညုံညုံမှုလက်မှတ်ထိုးပြီးရဲ့အချိန်မှာညုံမှုကနေခင်ဗျားတို့အားလုံးတင်ခွင့်ရပြီတဲ့အချိန်ညမှာကျွန်တော်အဲ့ဟာကြီးဖိုင်ကိုယူပြီးတော့မှ internet ဆိုင်သွားပြီး online တင်ရတယ် online တင်ပြီးမှ license ရထွက်တယ်ဆိုတော့ကျွန်တော်တို့ကပြောတာရုပ်ထည့်နားထောင်တော့ online တော့ဟုတ်တယ်လို့ဒါပေမဲ့လက်ရှိလုပ်တဲ့ process အားလုံးက manual လုပ်ခဲ့တယ်နောက်ဆုံး license ထုတ်ခွင့်နေညုံမှုလက်မှတ်ထိုးပြီးတဲ့အချိန်ညမှာအင်တာနက်ဆိုင်သွားတဲ့ဒုက္ခပဲပို့လာတယ်။ခါလေးကျရင်ကျမတို့ website တွေပါဝင်ကြည့်ရယ် website တွေမှာတင်ထားတာတွေမရှိဘူးဆိုလို့ရှိရင် data request လုပ်ရတယ်။လုပ်တဲ့အခါမျိုးမှာတို့တွေကဘယ်လိုမျိုးတွေကျမတို့ပြန်ပြီးတော့ကြားလာရလဲဆိုတော့ဒါကကုမ္ပဏီတွေကိုဒါ public ကကုမ္ပဏီတွေကိုဒီလိုမျိုးပြန်ပေးခွင့်မရှိဘူးပေါ့နော်မပေးဘူးဆိုတာမျိုးကြားလာတယ်။အဲ့တော့ကျမပြောချင်တာနိုင်ငံကျမတို့လုပ်နေတာဒီ investment တွေကိုအားပေးဖို့လုပ်နေတာ investment တွေအားပေးဖို့လုပ်နေတာဖြစ်တဲ့အတွက်ဒီ data တွေကလည်းကျမတို့လိုလိုအပ်တယ်။အဲ့တော့အဲ့ဒီအချိန်မှာဒီ data တွေကိုမရအောင်ဆိုလို့ရှိရင်ကျမတို့ကဘာနဲ့ဆက်လုပ်ရမှာလဲ။အခွန်ပေးတဲ့စနစ်မှာဆိုရင်ကိုအဓိကကျွန်တော်တို့အခုကြုံတွေ့နေရတာဆိုရင်ဟိုအခု law တွေမှာပြဿနာဆိုရင်ကျွန်တော်တို့ withholding tax ပေါ့ဒီပင်ရံရနှုတ်ယူပေးသွင်းရတဲ့အခွန်ဆိုရှိတယ်ကိုပင်ရံနှုတ်ပေးသွင်းရတဲ့အခွန်ဆိုရင်ကျွန်တော်တို့သတ်မှတ်ထားတာဒီ9ရက်အတွင်းသွင်းရမယ်လို့ပါတယ်ကိုရဒါပေမဲ့နှုတ်ယူထားတဲ့လူက9ရက်အတွင်းမှာမသွင်းတဲ့အခါမှာကျွန်တော်တို့ဘယ်လိုဖြေရှင်းမလဲဆိုတာမျိုးတွေကိုလည်းကျွန်တော်တို့တင်ထားတာရှိတယ်အဲ့ဒီအခါမှာဘာပြဿနာရှိလဲဆိုတော့ဒီလိုပြဿနာမျိုးညှို့မှုအဆင့်ရလဲမဖြေရှင်းနိုင်
Belauri dia ada, nyonya juga senti dia ada kuai, nyonya juga senti dia ada kama di sana zaman penjabo, ni dong telaga. Alu aci ni mah, akon saya ke saya pergi dua, siapa ini jodoh ane, dan jadi cing, alu ke saya mau pulak kama di, nyonya masuk pihak lain ke saya mau suing, biang tu pun cici dia, alu mau suing, tunggu la la jawa kama di seni dia, ayam cokai dulu pihak biro. Siapa itu mai ni? So, tu dolly u nen